လူညုံရေးအပြစ်နဲ့နေပြည်တော်ကနေထွက်ခွာလာတဲ့စစ်ရင်တန်းကိုရန်ကုန်မန္တလေးအမြန်လန်း169မိုင်လေးဖာလုံးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဇူလိုင်လ9ရက်နေ့မနေ့မနက်ပိုင်းကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီဘက်ကထိခိုက်သေဆုံးမှုအခြေအနေအသေးစိတ်မသိရသေးပေမဲ့မနေ့မနက်ပိုင်းကအမြန်လန်းမှာမိုင်း3လုံးပေါက်ကွဲခဲ့တယ်လို့စစ်ကောင်စီကြောထောက်နောက်ခံပေးထားတဲ့ Telegram Channel တွေမှာဖော်ပြထားပါတယ်။သတင်းကြိုရလို့စောင့်ဆိုင်ပြီးတိုက်ခိုက်ခဲ့ရမှာရှင်နစီပျက်စီးသွားတယ်လို့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့တောင်ပိုင်းတိုင်းအမတ်နှစ်စစ်ဒေသခွဲရဲ့ဒုစစ်ဒေသခွဲမှုဦးတင်ဦးကိုဆက်သွယ်မေးမြန်းထားပါတယ်။သူတို့ကဥစ္စာနဲ့သွားတာ point ရှိရ point ကပေါ့ပဲ point ကပါတယ်နောက်တပက်ကကပေါ့နောက်ကဥစ္စာပါတယ်။ကာမဲတစ်စီးပါ channel တွေကတော့ကားတွေကအဆုံပဲပေါ့အဲသူသွားတာလိုလိုရတော့ပြေးပါတယ်။ကျွန်တော်တို့ကဟိုတည်င်းကထွက်လာမယ်ဆိုတာဟိုတည်င်းကျိုရလိုက်တာပေါ့ဗျာ။တည်င်းကျိုရလိုက်တာနဲ့အဲအဲ့ဒါကျွန်တော်တို့ကချက်ချင်းကျွန်တော်တို့ကအဲ့ဒါကိုစီစဉ်ပြီးတော့ဆောင်နေတာပေါ့ဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့မျက်မြင်အဲကျွန်တော်စုံစမ်းလောက်ကတော့ကားနှစ်စီးကလုံးဝဟိုပြန်ဆွဲသွားတယ်ပေါ့မောင်းလို့မရဘူးပေါ့ဗျာတူကတော့ဟိုငင်းတယ်ပေါ့ဗျာဘယ်သူမှမပါဘူးအပါမမဟုတ်ဘူးငင်းပါပဲဒါပေမဲ့အဲ့ဒီဖြစ်ဖြစ်ပြီးချင်းကိုအဲ့ဒီနေရာလဲဘယ်သူမှသွားလို့မရတော့သူပိတ်တယ်သူတို့ကလည်းဟိုကောင်တာပစ်တာလည်းမြင်တယ်လေဘာလို့လဲတုံ့ပြန်ကြီးပါပါဘူးသားဆိုတော့ဟိုကျွန်တော်ကဟိုပိုက်ကားကိုမဆွဲဘူးပိုက်ကားကိုလွတ်ပြီးတော့မှအဲနောက်က3စီးမြောက်ကနေစဆွဲလိုက်တာပေါ့